American ပြည်အောင်စုမှာတနင်္ဂနွေနေ့ဩဂုတ်လ28ရက်နေ့ကကျင်းပခဲ့တဲ့ VMA ဂီတဗီဒီယိုစုချင်းမြင်ပွဲကိုစီစီကကကျင်းပခဲ့ပြီးတော့အဆိုတော် Taylor Swift ကအမြင့်ဆုံးစု Blackpink အဖွဲ့က Lisa က K-pop စုရသွားပါတယ်။မအေးသနာဂျိုကတက်တန်းအောင်သတင်းလွှာအစီအစဉ်မှာတင်ဆက်ပေးထားပါတယ်ရှင်။Taylor Swift ရဲ့ VMA စုပေးပွဲတက်ဝေဆုံးဖြစ်ပါရင် American ပြည်အောင်စုမှာ MTV ရဲ့ Video Guitar စုပေးပွဲ VMA ကိုတနင်္ဂနွေညကကျင်းပခဲ့တော့အဆိုတော် Taylor Swift က2012ခုနှစ်ကထွက်ခဲ့တဲ့သူ့ရဲ့အသေးအွယ်တစ်ချင် All Too Well ဆိုတဲ့တစ်ချင်အရှေ version 7 minutes ဟာတစ်ချင် video နဲ့အမြင့်ဆုံးစုဖြစ်တဲ့ Video of the Year အကောင်းဆုံး video စုကိုရရှိသွားပါသည်နယူးယောက်မြို့အပြင်ဘက်က New York မြို့ Prudential Center မှာကျင်းပတဲ့ VMA အခမ်းအနားက Taylor Swift အတွက်14ချိန်မြောက်အခမ်းအနားဖြစ်ပြီးအခုစုရသွားတဲ့တခြင်းကတော့သူ့တခြင်းတွေရဲ့မူပိုင်ခွင့်တည်ထောင်လို့ရေးကုမ္ပဏီနဲ့ပြဿနာတွေဖြစ်ပြီးတော့မှသူပြင်ပြီးတော့တွင်းထားတဲ့တခြင်းဖြစ်ပါတယ်။သူကစုလက်ခံရယူတော့ပြည်သက်တွေကိုကျေးဇူးတင်စကားပြောရင်လည်းနောက်မယ့်အောက်တိုဘာမှာတေးတပြားအစ်စ်ထွက်မယ့်အကြောင်းကိုလည်းကြေညာသွားတာပါ။ Midnight တကောင်ညများလို့နာမည်ပေးထားတဲ့တေးတပြားကသူ့ဘဝတရှောင်းအိမ်မရခဲ့တဲ့ည73ညအကြောင်းကိုဆက်ဆိုထားတာဖြစ်တယ်လို့စုရပြီးတော့သူက Twitter စာမျက်နှာမှာရေးသွားခဲ့ပါတယ်။တချင်ကအရန်နာမည်ကြီးတဲ့ British အမျိုးသားလေးတွေနဲ့ဖွဲ့ထားတဲ့ One Direction ဖွဲ့တဲ့က Harry Styles ကတော့သူ့ရဲ့တကူတော်တချင်ဖြစ်တဲ့ Harry's House ဆိုတဲ့တချင်နဲ့အကောင်းဆုံးတေးတပြားစုရသွားပြီးတော့သူကစုကိုအခမ်းအနားကျင်းပတဲ့နေရာနဲ့အသိကြီးမဝေလာတဲ့နယူးယောက်မြို့က Madison Square ပန်းချံကနေပြီးတော့ဗီဒီယိုကနေကျေးဇူးတင်စကားပြောရင်းနဲ့စုလက်ခံရယူသွားပါတယ်။အဲ့နောက်မှာသူကအဲ့ရင်ပြင်မှာတေးသချင်းတီဆိုပြီးဖြောပြေးသွားခဲ့တာပါ။ဒီစုပေးပွဲကို K-pop အဖွဲ့ဖြစ်တဲ့ Blackpink နဲ့တက်ရောက်လာခဲ့ပြီးတော့အကောင်းဆုံး K-pop ဆိုတဲ့အကောင်းဆုံး K-pop သချင်းစုလည်းပါဝင်ပါတယ်။အဲ့ဒီအတွက်တော့ Blackpink အဖွဲ့က Lisa က La Lisa ဆိုတဲ့သချင်းနဲ့စုရသွားတာပါ။Blackpink အဖွဲ့က Pongpink ဆိုတဲ့သချင်းနဲ့လည်းစင်ပေါ်မှာဖြောပြေးသွားခဲ့ပါတယ်။VMA ပွဲတော်ဖက်ရှင်တွေထဲမှာတော့ rapper Lil Nas X ရဲ့ဝတ်ဆောင်ကလူပြောအများဆုံးဝတ်ဆောင်တစ်ခုဖြစ်ပါတယ်။ Lil Nas X က Jack Harlow နဲ့အတူ Industry Baby ဆိုတဲ့တခြင်းအတွက်တခြင်းဆက်တူဖန်တီးမှုနောက်ပြီးတော့အမှုပညာညွှန်ကြားရိုက်ကူးမှုအကောင်းဆုံးအထူးပြုရိုက်ချက်တွေထည့်သွင်းမှုစုတွေရရှိသွားခဲ့ပါတယ်။ About Damn Time ဆိုတဲ့တခြင်းနဲ့စုရသွားတဲ့ Lizzo ကိုတော့ဘာဘီအယုံမှပန်းရောင်ဝတ်ဆောင်စစ်ဘောဖနတ်တို့နဲ့စင်ပေါ်မှာဖြောပြေးတာတွေ့ခဲ့ရပြီးတော့စင်မော်မတက်ခင်အခမ်းအနားကိုရောက်လာတော့အမဲရောင်ဝတ်ဆောင်ကာဝင်ရှင်နဲ့ရောက်လာခဲ့တာပါ Rock တချင်းတွေနဲ့နှစ်ရှည်အောင်မြင်ခဲ့အောင်မြင်နေစေဖြစ်တဲ့ Red Hot Chili Peppers ဖွဲ့ကတော့အမှုပညာတက်တဲ့တခြားလူကြိုက်အများဆုံးဂီတအဖွဲ့ဖြစ်တဲ့ချီချူခံရပြီးတော့ Global Icon တကွာလုံးနှစ်ချရတဲ့အဖွဲ့စုကိုရသွားပါတယ်သူတို့ကဒီပွဲကိုရောက်လာကလေးကအပြင်မှာဓာတ်ပုံအရိုက်ခံတော့အားလုံးကိုရုပ်ပြောင်တွေလုပ်ပြပြီးတော့ဓာတ်ပုံအရိုက်ခံသွားခဲ့တာပါအသက်60ကျော်လာပြီးတော့ဂီတာတက်တန်းလဲနှစ်ပေါင်း40ကျော်လာပြီဖြစ်တဲ့မက်ဒေါနာကတော့ MTV ရဲ့တက်တန်းတစ်ယောက်မှာစုအများဆုံးရရှိတဲ့အမှုပညာရှင်ဖြစ်ပြီးတော့စုပေါင်း20ရရှိထားပြီးပါပြီ။သူကကျင်းပတက်တန်းနှစ်ပေါင်း40ကျော်လာပြီဖြစ်တဲ့ VMA ရဲ့စုချင်းမြင့်ပွဲတိုင်းမှာတချို့ရွေးချယ်ခံရတဲ့သူစီးမပါဝင်တာပါ။ဒီနေ့အခမ်းအနားကိုသူရောက်မလာခဲ့ပေမဲ့အခုပွဲမှာလည်းသူ့ရဲ့14ချိန်မြောက်ထွက်ထားတဲ့တေးတပြား Madden X အတွက်69ချိန်မြောက်တိကျရွေးချယ်ခံရတဲ့အစီအမံပါဝင်ခဲ့ပါရှင်